ဒီနေ့ကတော့ဒေါက်ခင်မင်းစောကတင်ပြပို့ထားပါရရှင် တွင်းတော်ထမရှိနေတဲ့ရည်တဲကိုရေချိုးစိတ်ဝင်မှုများလာတဲ့အတွက်တင်းပြရင်းကြီးပောက်ဖွားလာတဲ့အတွက်တင်းပြရင်းကြီးပောက်ဖွားနှုန်းကြာဆင်းလာခဲ့ရတယ်လို့တွေးတောင်မှာတင်းပြရင်းကြီးထုတ်လုပ်နေတဲ့သခိုင်းကျွန်စေဝဆက်ရုံရဲ့ဒုတိယအထွေထွေမန်နေဂျာကပြောပါတယ်ဒီရင်းကြီးပောက်ရောက်သွားမှာဆိုကျွန်တော်ကအလွန်အနုစိတ်ပြီးဒီလူသက်တိုက်နဲ့လုပ်ခဲ့တာပါဒါပေမဲ့ကျွန်တော်ကအတွင်းကြီး
ကျွန်တော်တို့ရေချိုးစက်ဝင်တဲ့အတွက်သိပြရင်းကြီးပေါက်ဖွားနိုင်တဲ့ တွင်းတောင်အတွင်းကိုရေချိုးစက်ဝင်တဲ့အတွက်သိပြရင်းကြီးပေါက်ဖွားနိုင်တဲ့ပြည့်ရှာစင်လာက2012ခုနှစ်ကစတင်ပြီးရင်းကြီးထွက်ရှိမှုနှုန်းကျဆင်းခဲ့ပါတယ်2016ခုနှစ်မှာတော့ရင်းကြီးလုံးဝမထွက်တော့တဲ့အတွက်ဒေသခံအလို့သမားတွေကိုတောင်အလို့မပေးနိုင်တော့ဘူးလို့စိတ်ယုံမန်နေဂျင်းဒါရိုက်တာကပြောပါတယ် ဒီသူ့ရဲ့ဒီဟာပြည်သာပြတ်သွားခဲ့တဲ့သူကြိုက်တဲ့အခြေခွန်ဒီရှင်မဟုတ်တော့တဲ့အခါမှာဒီလူလိုင်းလိုက်ရင်းကြီးကကြောက်ဆုံးသွားတယ်ပေါ့အဲ့ဒါပြန်ဖြစ်ဖို့ဆိုရင်နည်းဆုံးရေချိုးရေးစိတ်ဝင်နေတာတွေကိုရက်ပေးပြီးသူ့ရဲ့အကြိုက်ဆုံးပြည့်စုံစက်နေနေဖြစ်လာရင်တော့လူလိုင်းနာပြန်ပွားလာမှာပါစိတ်ပြရင်းကြီးကိုထောက်ကူကကိုယ်သက်ချစ်ခုနှစ်ကစတင်ပြီးတစ်နှစ်တန်တရာလောက်
ကြီးပပညာရှင်တွေကိုပါဖိတ်ခေါ်အကူအညီတောင်းဖို့အစိုးရကပါကြိုးစားပေးစီခြင်းတယ်လို့ DVB ကပြောပါတယ်။ကျွန်မခင်မင်းဆိုပါရှင်။